ကျန်နေကရှင်ပြိုင်ကစားခဲ့တဲ့အိန္ဒိယအမျိုးသမီးလေးပွဲစဉ်9ရက်ပွဲစဉ်တစ်ပွဲအဖြစ်ဝင်းတိုင်ကြီးထွန်းရဲ့အော်ဒီရှားအစီအသင်းဟာအရှိပံကောအစီအသင်းနဲ့ရှင်ပြိုင်ကစားခဲ့ပါတယ်။အဆိုပါပွဲစဉ်မှာဝင်းတိုင်ကြီးထွန်းကအော်ဒီရှားအစီအသင်းရဲ့တိုက်စစ်နေရာကနေပွဲထွက်လာခဲ့ပါတယ်။ပွဲကစားချိန်17မိနစ်မှာအသင်းဖော်ရဲ့ပေးပို့မှုကနေဝင်းတိုင်ကြီးထွန်းကိုသွေးယူနိုင်
ဒီနေ့ကစားသမားချက်ဖြစ်တဲ့ပေပုံမှုကနေအိုရီယာအစီအသိဒုတိယဦးစားကိုထပ်မံရရှိခဲ့ပါသည်။ ဝဲကစားချိန်24မိနစ်မှာအသေးဖော်ရဲ့ဖန်တီပင်မှုကနေရင်းသိမ်ငီထွန်းအပိုင်ကံွက်ရရှိခဲ့ပေမယ့်ဝဲချော်သွားခဲ့ပါသည်။ဝဲကစားချိန်24မိနစ်မှာလည်းရင်းသိမ်ငီထွန်းရဲ့အပိုင်ကံချက်ဝဲချော်သွားခဲ့ပါသည်။ဝဲကစားချိန်25မိနစ်မှာအိုရီရှာအစီအသိအနိုင်ကိုထပ်မံရရှိရန်ထိုးပေါက်တိုက်စစ်ဆင်ရင်ရှုပ်ရှက်ခန့်နေရတဲ့အနေအထားကနေရင်းသိမ်ငီထွန်းကတတိယဦးဆောင်ကိုထပ်မံသွင်းယူခဲ့ပါသည်
Wake up day, don't say mini mali, now can loot the ugo job yabby. When they need to yet, can check go back later or dog away. Wake up day, chow set conamine mali, a day for yet, tetin people who can eat. When they need to yet, count I check, go bound it and angrily red dog away. วินเทงีทุนเยพิจารณาเปรียบเทียบกับอดีตพ่อเยกองไต่เช็คกู้เป้าเนตท่านแมนเรย์โชตากีไปณจินเจย์ปูอายามาวินเทงีทุนเยอันเลียนเนียเปรียบเทียบกับการเนตอดีตพ่อกับโอริชาอสีอดีตแร็คสตูดาอุซังโกท่านแมนตุยูนักเก็บไปเวอปีมาโรวินเทงีทุนเยโอริชาอสีอดีตฮะอาชีพแบงก์อสีอดีตโกลีโกตะโกเพียอนายาชิตากีไป อันนั้นเป็นยาโก้สำหรับอุตสาหกรรมชีวิตดิฉันอาเปียจะอาลังโก้เจสุจะมาให้ชิ